ISA ISA မှာဒီက topic တွေ၃ခုရှိတယ် accounting policy ချိန်တာရှိတယ် accounting estimate ချိန်တာရှိတယ် now topic တွေ error ပေါ့အဲ့တော့ error တွေပြီးခဲ့တဲ့နှစ်ကအမှားတွေရှိခဲ့မြင်ဒါပေမဲ့ဇယိတ်တစ်ခုမတွင်းမိဘူးပေါ့မေးချင်ခဲ့တယ်အဲ့ဒီမေးချင်နေတဲ့အမှားတွေဒီ2020ရောက်တော့မှတွားပြီးတော့ကျွန်တော်တို့ finding တွားပြီးတွေ့လိုက်တယ်ဒါဆိုရင်ကျွန်တော်တို့ကเนาะအဲ့ဒီအမားကြီးဇယိတ်ကြီးတွေ့ပြီ2020ရောက်တော့မှအဲ့ဒီ voucher တွေအဲ့ဒီစာချုပ်တွေထွက်လာပြီဒါဆိုကျွန်တော်တို့ဒီအဲ့ဒီဇယိတ်ကိုเนาะဘယ်တဲ့တွားထည့်မလဲပေါ့အဲ့တော့ optionဒီတွေးစရာရှိတာဒီ option 1ကမနစ်က2019စရင်လေးကိုထည့်မလားနောက်ထပ် option 2ဒီဒီနှစ်2020စရင်လေးကိုစရိတ်လို့ထည့်လိုက်မလားပေါ့နောက်တွေးစရာကကျွန်တော်အဲ့ဒါရှိတယ်ဒါဆိုရင် option 1ဖြစ်တယ်2019လေးကိုထည့်လိုက်ဖို့ကတိတ်တော့မလွယ်တော့ဘူးပါဆိုမနေ့ကအရှုံးမြတ်စရင်ဆွဲပြီးသွားပြီအရှုံးမြတ်စရင်ဆွဲပြီးလို့တော့မှလုပ်ငန်းတွေမှာအများဝေစုတွေပါတော့ခွဲပြီးနေတော့ပြီအဲ့ဒီလိုမျိုးတာဖြစ်မယ်ဆိုကျွန်တော်တို့ဒီပြီးခဲ့တဲ့2019ကိုစရင်ပြန်ဖို့ညှိဖို့အတွက်စွာတည်မဖြစ်နိုင်တော့ဘူးเนาะကြည့်ဒါဆိုလေ2019ကိုကျွန်တော်တို့ပြန်ဖို့ပြန်ညှိဖို့မဖြစ်နိုင်ဘူးဆိုရင်ဒါဆိုဘာပဲရှိတော့မယ်2020ကိုထည့်ရင်ရောဖြစ်မှာပေါ့ဒါဒီလက်ကျွန်တော် matching ရတွေးရှင်အဆင်မပြေပြန်ဘူးเนาะဘာလို့ဆိုဒီနေ့ရဝင်ငွေတွေနဲ့မနေ့ကဇယိတ်တွေနဲ့လာထည့်တဲ့အခါမှာဒီနေ့2020ရဲ့အရှုံးမြတ်တွေအဆင်မမလို့မှမသိနိုင်ဘူးအဲ့တော့ကျွန်တော်တို့ live စဉ်းစားကြည့်ပြန်ရှင်မဖြစ်နိုင်ပြန်ဘူးပေါ့နော်ဒီ2020မှာကျွန်တော်တို့ဒီလာထဲ့မယ်ဆိုရင်ဖဲမဖြစ်ပြန်ဘူးဒါဆိုရင်အဲ့ဒီမေးကြံခဲ့တဲ့ဇယိတ်ဒီနော်2020မှာလဲကျွန်တော်တို့ဒီလာညှိလို့မရဘူးဒါဆိုရင်ကျွန်တော်တို့အတွက် trap out the bout တော့ရှိသေးတယ်အဲ့ trap out ကဘာလဲဆိုတော့ open the re ဒီ open the re open the retain any boဒါဆိုကျွန်တော်ဒီအတ္တိမေးချံခဲ့တဲ့ဇယိတ်တွေဘာမှပဲပြန်ညှိလို့ရမလဲဆို open the re open the retain any မှာပဲကျွန်တော်တို့ပြန်ညှိလို့ရမယ်။နော်ဒါကြောင့် error တွေများကျွန်တော်တို့ရှိပြီဆိုရင်အဲ့ဒီ error ဒီမနေ့ကအမှားတွေမနေ့ကမေးချံခဲ့တဲ့ဟာတွေဒီနေ့မှလာတွေ့ရှင်မနေ့ကစရင်ကိုလည်းပြန်ပြင်ဖို့အချိန်မရှိတော့ဘူးဒီနေ့ထဲမှာလာထဲရှင်လဲမက်ချင်မကြိုက်တော့ဘူးအဲ့တွဲဗမာပဲညှိရမလဲဆို open the reading any မှာပဲကျွန်တော်တို့ညှိရမယ်โอเคဒါဆိုရင်ကျွန်တော်တို့ခေါင်းထဲမှာတတိထားပါ ISA တစ်ခုလုံးသည် accounting policy ချိန်တာတွေ accounting estimate ချိန်တာတွေပြီးတော့ error တွေဟောဒီအကြောင်းအရာပဲရှိတာနော်အဲ့တွဲကျွန်တော် ISA နဲ့ပတ်သက်ရှင်အရင်ရင်ထူထူဆန်းဆန်းမရှိဘူးเนาะဒီရလေးတွေကျွန်တော်ခေါင်းထဲမှာမဖြစ်မနေတည်တဲ့တာပေါ့เนาะအဲ့ခေါင်းဒီ policy change ရင်တော့ retrospective ပါเนาะ accounting estimate change ရင်တော့ကျွန်တော်တို့ဒီဘာလဲဆိုတော့ prospective အဲ့လိုပဲဒီ error ရှိရင်လည်းပြီးခဲ့တဲ့နှစ်ကိုပြန်ညှိရတဲ့ retain any ကိုပြန်ညှိရတဲ့အတွက် retrospective လို့ပြောလို့လည်းရတယ်ဒါဆိုရင်ကျွန်တော်တို့ ISA နဲ့ပတ်သက်လို့ရမယ်เนาะအဲ့တော့ဒီဗီဒီယိုဖိုင်ရတော့ကျွန်တော်တို့အရင်ကြီးမရှိဘူး error အကြောင်းလေးပဲเนาะလိုရင်တူရှင်းလေးပဲကျွန်တော်တို့ပြန်ပြီးမှတ်မိအောင်လုပ်ပေးထားပါတယ်